เสียหน้าရှင်ဘုံနေဝင်းကိုပထမဆုံးစတင်ဆန္ဒပြတဲ့7စုလိုင်းចောင်းသားយីតវងနောက်ပိုင်းမှာတော့စစ်ကောင်စီလက်နက်ကင်တွေနဲ့ထိုက်တိုက်ဒုမခံတော့ပဲမြန်မြန်ပြမြန်မြန်လူစုခွဲစနစ်နဲ့တောက်ကြားဆန္ဒပြပွဲပုံစံပြောင်းလာခဲ့ပါတယ်။ចောင်းသားရန်တဲ့ခြေတစ်ဖက်ခံရတဲ့7စုလိုင်းចောင်းသားရေခင်းနှစ်ပတ်လည်နေ့မှာတော့တနင်္ဂနွေလုံးကမြို့ကြီးတွေမှာလူဝင်အလုံးရင်းနဲ့လက်မဘော်တက်ဆန္ဒပြခဲ့ကြပါတယ်။ အပြင်မန္တလေးမြို့မှာတပိတ်စစ်ကြောင်းအများပြားထွက်ခဲ့တယ်လို့မြင်းချံမြို့၊မကွေးတိုင်းမြိုင်မြို့၊တနင်္သာရီတိုင်းတွေကတရချောင်းလောင်းလုံမြို့၊မြန်မာနိုင်ငံအထက်ပိုင်းကရာတော်မြို့၊လေပန်းတောင်ဒေသတွေအပြင်ကချင်ပြည်နယ်ဖားကန်မြို့တွေမှာဆက်အာဏာရှင်ဆန့်ကျင်ကြောင်းဒီကနေ့ဆန္ဒပြခဲ့ကြပါတယ်။ထောင်900ကျော်စနစ်ဘုံနေဝင်းအာဏာသိမ်းပြီးကတည်းကဆက်အာဏာရှင်ဆက်ဆက်ကိုတိုက်ပွဲဝင
ဒီလိုတိုင်းရုပ်ပြပါရက်စမန်းဇူလိုင်အရေးခင်ဟာဘုန်းနေဝင်းစစ်အစိုးရကိုရန်ကုန်တက္ကသိုလ်ကျောင်းသားတွေကထောင်962ခုနှစ်မှာပထမဆုံးစင်တာပြတဲ့ရက်ဖြစ်ပြီးအဲ့ဒီနေ့မှာပဲကျောင်းသားရာနဲ့ချီတက်ဖြတ်ခံရတယ်လို့နောက်တစ်နေ့မှာတက္ကသိုလ်အစအဦးလဲမိုင်းခွဲဖြက်စီးခံရရပါတယ်ခင်ဗျာ